ဒီတိုင်းဒေသကြီးတရဲမြို့၌ပြည်သားရေးနှင့်ပြည်သူ့စစ်ဆေးရေးဦးစီးဌာနနှင့်ဘေးအန္တရာယ်စီမံခန့်ခွဲမှုဦးစီးဌာနတို့ပူးပေါင်းတင်ဆက်သည့်လေပြင်းဘေးအန္တရာယ်အသိပညာပေးတော်လျှန်ဆောင်ရွက်ခြင်းကိုမလ၁ရက်နေ့နနက် 8:00 ကခရိုင်ပြည်သူ့စာကြီးတိုက်ကွန်မြူနီစင်တာခမ်းမ၌ဆောင်ရွက်ရာပြည်သားရေးနှင့်ပြည်သူ့စစ်ဆေးရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးဒေါ်မင်းမြင့်ဆွေနှင့်ဘေးအန္တရာယ်စီမံခန့်ခွဲမှုဦးစီးဌာနဒုတိယညွှန်ကြားရေးမှူးဒေါ်မြောက်ထွေးတို့ကလေပြင်းအန္တရာယ်မဖြစ်ပွားချိန်မှာဘာတွေကြိုတင်ပြင်ဆင်ဆောင်ရွက်ထားရှိသင့်သလဲနှင့်ဖြစ်ပွားနေစဉ်ဆောင်ရွက်သင့်သည့်အချက်များနှင့်ပတ်သက်၍ယခုလိုဆွေးနွေးခဲ့ပါသည်။မင်္ဂလာပါရှင်။ဒီကနေ့ကျွန်တော်တို့ပြန်ကြားရေးနဲ့ပြည်သူ့စစ်ဆေးရေးဦးစီးဌာနနဲ့ဘေးအန္တရာယ်စီမံခန့်ခွဲမှုဦးစီးဌာနတို့ပူးပေါင်းပြီးတော့မှဒီလေပြင်းအန္တရာယ်သိပညာပေးတော်လျှန်ရေးကိုရိုက်ကူးတင်ဆက်သွားမှာဖြစ်ပါတယ်။ကျွန်မကတော့ပြန်ကြားရေးနဲ့ပြည်သူ့စစ်ဆေးရေးဦးစီးဌာနကလက်ထောက်ညွှန်ကြားရေးမှူးဒေါ်မင်းမြင့်စီဖြစ်ပါတယ်ရှင်။ကျွန်မနဲ့အတူပါဝင်ဆွေးနွေးဖို့အတွက်ဒုတိယညွှန်ကြားရေးဘုဒ္ဓမြတ်ထေရ်ကိုဖိတ်ခေါ်ထားပါတယ်ရှင်။ကျွန်မလေးမင်္ဂလာပါရှင်။မင်္ဂလာပါရှင်။အဲ့တော့ကျွန်မတို့ပေါ့နော်ဒီလေပြင်းအန္တရာယ်မဖြစ်ပွားခင်မှာဒါရီကျူပင်ပြီးတော့ပြင်ဆင်ဆောင်ရွက်ထားတဲ့တည်းဆိုတော့ဒီလေးသိရှိဖို့အတွက်ကျွန်မအနေနဲ့ဆက်ပြပြပါအောင်ရှင်။ဟုတ်ကဲ့ပါရှင်။ကျွန်မတို့လေးလပိုင်းငါးလပိုင်းမှာဆိုရင်လေပြင်းပြီးအန္တရာယ်ဓာတ်ရီဖြစ်ပွားတတ်ပါတယ်။အကြောင်းလေပြင်းပြီးအန္တရာယ်ဖြစ်ခင်မှာကျူတင်မဆင်းမဲ့ချက်ကလေးတွေကိုလည်းငယ်ဆွေးနွေးချင်ပါမယ်။ကိုယ့်အိမ်ရဲ့ခံကန်းမှုကိုယ်မစစ်ဆေးပြီးတော့မှတောင်းပြီးခိုင်မှအောင်ပြုလုပ်ထားဖို့လိုအပ်ပါတယ်။လေပြင်းပြီးတဲ့ခံနေရှိသေးတဲ့အတွက်လိုအပ်တဲ့နေရာကိုထောက်တိုင်းဒေါက်တာတို့ကိုကျူတင်မဆင်းထားဖို့လည်းလိုအပ်ပါတယ်။ဒီဝင်ပြင်တိုင်းမှာဆိုလို့ရှိရင်ဟိုတိုင်အောက်ခြေမနက်ရပါမှာပတ်ပတ်လည်မှာမြေပုတ်ပြီးတော့မှာတည်တည်ချင်းနေအောင်ဆောင်ရွက်ထားဖို့လည်းလိုအပ်ပါတယ်။တုံ့လို့ဖြစ်မဲ့ဆိုရင်ဆွေးကြတဲ့နေရာတွေမှာတန်ကိုခက်စစ်သိရရပါမယ်။ဓနီမိုးလို့တက်ကဲမိုးလို့ဖြစ်မဲ့ဆိုလို့ရှိရင်ဝါရစမကွက်ကျဲကျင်းင်းကိုခိုင်ခန့်စွာကုန်းထားပါမယ်။တွန်းနှွန်းနဲ့လည်းတည်ချောင်းတုတ်ချီထားရပါမယ်။အိမ်ကထရန်လေးပြီးတော့တကားလေးဂျရင်ပေါက်လေးကိုခိုင်ခန့်အောင်ကျူတင်ပြင်ဆင်ထားဖို့လည်းလိုအပ်ပါတယ်။ကိုယ်ရင်းဒီမှာကျိုးကြနိုင်တဲ့ပစ္စည်းတွေကိုကျိုးကြနိုင်တဲ့သစ်ပင်တကိန်းများကိုခုတ်ထွေရှင်းနေထားဖို့လိုအပ်ပါတယ်။အိမ်အတွင်းမှာပြုတ်ကျသွားရှာနိုင်တဲ့ပစ္စည်းတွေ၊ကျွလုံးကျနိုင်တဲ့ပစ္စည်းတွေကိုခိုင်ခန့်အောင်ပြင်ဆင်ထားဖို့လည်းလိုအပ်ပါတယ်။ရေပေါ်သုံးပစ္စည်းတွေ၊ရေကြီးစားရစားရတဲ့ကိုကိုယ်နဲ့တပါးတဲ့အတူတူကပြုတ်တင်ပြင်ဆင်ပြီးတော့မှကိုယ်နဲ့တပါးတဲ့အတူတူကဆောင်ထားဖို့လည်းလိုအပ်ပါတယ်။မိသားစုရေပေါ်သုံးလမ်းကြောင်းတွေ၊နေနေရာတွေလမ်းကြောင်းတွေမိသားစုဆောင်ရွက်ပြီးလည်းကျူတင်တတ်မှတ်ထားဖို့လိုအပ်ပါတယ်။ဒါတွေကတော့လေပြင်းပြင်းမဖြစ်ပွားမီအချိန်မှာကျူတင်ပြင်ဆင်ရမယ့်အချက်တွေဖြစ်ပါလိမ့်ရှင်။ဟုတ်ကဲ့ပါအဲ့တော့ဘောနော်ဆင်မပြောသွားတာကဒီလေးပြင်းတစ်ဖြစ်ခင်မှာဘောနော်ကိုယ့်ရဲ့အိမ်ကြီးဘောနော်ကြိုတင်ပြင်ဆင်ရမယ့်အနေထားကိုပြောတာပါအဲ့တော့အမှတ်မတင်ဒီလေးပြင်းလေးနဲ့ကြိုတွေ့ရမယ်ဆိုလို့ရှိရင်ဘောနော်ဒီလူတွေပြိဿံတွေဒီကိုယ့်ရဲ့ပန်းဆိုင်မှုအဆောက်အဦတွေပျက်စီးဆုံးရှုံးမှုမဖြစ်ဖို့အတွက်ဆိုရင်ရောဒီဖြစ်ပွားနေစမှာဘယ်လိုပြုမူနေနိုင်တယ်မှာတည်းဆင်မဆက်ရှင်းပြပေးပါရှင်ဟုတ်ကဲ့ပါရှင်လေးပြင်းလေးဖြစ်ပွားပြီဆိုလို့ရှိရင်လေးပြင်းတက်ခဲ့ပြီဆိုတာနဲ့အိမ်ကကနေရာလေးသွတ်မိုးလေးပျက်စီးပျက်စီးရတော့မနိုင်ဒါကြောင့်အန္တရာယ်ရှိနိုင်တဲ့အတွက်အပြင်မထွက်ပါနဲ့ကိုယ့်ရဲ့လုံခြုံတဲ့နေရာမှာပဲနေပါပြီးတော့တကားပေါက်တွေပြင်းပြပောက်တွေကိုတေချာအောင်ပိတ်ထားပါမှန်ပြတင်းနေတဲ့ဝေးရမှာနေပါပြီးတော့ဒီပြင်းပြတဲ့ပြင်းထန်တယ်ဆိုရင်ခိုင်ခန့်တဲ့ဇဝဲလို့ကရင်တို့အောက်မှာအကောက်ပဲယူပြီးနေပါဒီပြင်းတဲ့ကဲ့စီမှာတချို့မိုးရွာတာတွေရှိကြုံတတ်ပါတယ်ရှင်အဲဒီဆိုမိုးရွာတယ်လို့ရှင်မိုးကျွတ်ပြင်းနေတဲ့အတွက်ကြောင့်မို့လက်စစ်စီးနိုင်တဲ့ပစ္စည်းတွေကိုကိုယ်နဲ့တပါးလေးဆောင်ထားခြင်းအလေးရှောင်ကြဉ်ရပါမယ်ပြီးတော့အရေးပေါ်အခြေအနေတွေလွှဲပြီးတော့မှပုံမသုံးပြုဖို့ကြံပေးရစီရှင်ဒီသတင်းကိုတရက်ခိုင်ပြန်ကြားရေးနဲ့ပြည်သူ့စစ်ဆေးရေးဦးစီးဌာနခရိုင်ရုံးကရိုက်ကူးပေးပို့တာဖြစ်ပါတယ်